လွန်ခဲ့တဲ့နှစ်တရာလောက်တုန်းကတရုတ်ပြည်မှာဘုံကြီး၃ပါးနေထိုင်ခဲ့ပါတယ်။အဲ့ဒီဘုံကြီး၃ပါးရဲ့နာမည်ကိုအခုချိန်မှာလူတော်တော်များများကမသိတော့ပါဘူး။ဘာကြောင့်လဲဆိုတော့သူတို့ကလည်းသူတို့ရဲ့နာမည်ကိုဘယ်သူကမှပြောမပြပါဘူး။ဒါပေမဲ့သူတို့ကအမြဲတမ်းရီမောနေတဲ့လူတွေဖြစ်တဲ့အတွက်သူတို့ကိုလူအများစုခေါ်တာကရီမောနေတဲ့ရီနေတဲ့ဘုံကြီး၃ပါးလို့ခေါ်ပါတယ်သူတို့ဟာမျိုးစဉ်ရွာစဉ်လှည့်ပြီးတော့ရှောက်သွားပါတယ်မျိုးတစ်မျိုးကိုရောက်ပြီဆိုတာနဲ့မျိုးရဲ့အလေကောင်းနေရာတစ်နေရာမှာသူတို့ဟာထိုင်ပြီးတော့ဩရီနေကြပါတယ်တဟားနဲ့ဩရီနေကြပါတယ်အဲ့တော့ဖြတ်သွားဖြတ်လာတွေကသူတို့ကိုမြင်တာနဲ့ရည်ကျင်စိတ်တွေပေါက်လာပါတယ်။ရည်ကျင်စိတ်တွေပေါက်လာပြီးတော့သူတို့ရည်တဲ့အတိုင်းလိုက်ပြီးတော့ရည်ပါတယ်။ဒီတရင်ဟာဒီမျိုးကိုပြန်သွားတဲ့အခါမှာတော့မြို့တန်းမှာရှိတဲ့လူတွေစိတ်ညစ်နေတဲ့လူတွေကရည်ကျင်လို့ရှိရင်ဘာလုပ်တယ်ဆိုတော့ဒီဖုန်ကြီး၃ပါးရှိလာပြီးတော့ဖုန်ကြီး၃ပါးနဲ့အတူတူအော်ပြီးတော့ရည်ပါတယ်။ပြောရမယ်ဆိုလို့ရှိရင်သူတို့ဟာလူတွေကိုတရားဟောတာမဟုတ်ဘဲနဲ့လူတွေကိုရည်အောင်လုပ်နေတဲ့သဘောဖြစ်ပါတယ်။ဒါကကျွန်တော်တို့တရုတ်ပြည်ကဘုံကြီးတွေပါ။ဒီမျိုးတစ်မျိုးရည်ပြီးသွားလို့ရှိရင်နောက်ထပ်မျိုးတစ်မျိုးပြောင်းပါတယ်။နောက်ထပ်မျိုးတစ်မျိုးရောက်တဲ့အခါမှာလည်းသူတို့ဟာဒီပုံစံအတိုင်းပဲဖြစ်ပါတယ်။မျိုးအလေကောင်းတနေရာမှာသူတို့ဟာအော်ဟစ်ပြီးတော့ရည်မောနေကြပါတယ်။အဲ့တော့ရည်ကျင်တဲ့လူတွေကဘာလုပ်ကြလဲဆိုတော့သူတို့ကလာ join ကြပါတယ်။ join ပြီးတော့သူတို့ကိုယ်တိုင်လည်းရည်မောကြပါတယ်။အဲ့ဒီတော့သူတို့ရောက်နေတဲ့မျိုးတွေရွာတွေဟာပြောရွှင်တဲ့ရွာတွေရီမောနေတဲ့ရွာတွေဖြစ်ပါတယ်အဲ့ဒီရွာမှာရှိတဲ့လူတွေမှာတော့အပူပင်တွေရှိနေမယ်အခက်အခဲတွေရှိနေမယ်စိတ်ညစ်စရာတွေရှိနေမယ်ဒါပေမဲ့သူတို့ရောက်လာပြီဆိုလို့ရှိရင်အားလုံးကရီမောပျော်ရွှင်နေကြပါတယ်တရက်မှာတော့အဲ့ဒီဘုံကြီး၃ပါးတဲ့ကတပါးဟာပြန်လောတော်မူသွားပါတယ်တည်ဆုံးသွားပါတယ်အဲ့ဒီသတင်းကိုလူတွေကြားပါတယ်ကြားတဲ့အခါမှာတော့သူတို့စဉ်းစားမိတာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဘုံကြီး၃ပါးရှိတယ်ဘုံကြီး၃ပါးတဲ့ကတပါးကပြန်လောတော်မူသွားပြီအဲ့တော့ဒီကြမ်းတဲ့နှစ်ပါးရီမောနေအောင်မလားဒါမှမဟုတ်စိတ်ညစ်နေမလားဒါမှမဟုတ်ဝမ်းနည်းနေမလားဆိုပြီးတော့သူတို့စဉ်းစားမိပါတယ်ပြေးမိကြပါတယ်အဲ့တော့သူတို့ဟာဒီဘုံကြီးနှစ်ပါးကိုလာပြီးတော့ကြည့်ပါတယ်အဲ့ဒီအချိန်မှာလည်းဒီဘုံကြီးနှစ်ပါးဟာအော်ဟင်းရီမောနေကြပါတယ်ပျော်ရွှင်နေကြပါတယ်အဲ့ဒီအချိန်မှာသူတို့ပေးတဲ့ကတယောက်ကဘုံကြီးနှစ်ပါးကိုမေခွန်းထုတ်လိုက်ပါတယ်ဘုံကြီးသုံးပါးရှိတယ်နှစ်ပါးကတော့အသက်ရှင်နေတယ်တပါးကတော့ပြန်လာတော့မူသွားပြီအဲ့ဒါကိုဘာကြောင့်မလို့ဒီနှစ်ပါးဟာဝမ်းနဲ့ပူဆင်းမှုမရှိဘဲနဲ့ဖာလို့အော်ဟင်းရည်နေရတာလဲဆိုပြီးတော့မေးလိုက်ပါတယ်အဲ့ဒီချိန်မှာဖုန်းကြီးနှစ်ပါးတဲ့ကတပါးကပြန်ပြောတာကမနေ့တုန်းကငါတို့တွေအလောင်းအစားတစ်ခုလုပ်တယ်အဲ့ဒီအလောင်းအစားကဘာလဲဆိုတော့ဘသူအရင်သိမလဲဘသူအရင်ပြန်လာတော့မူမလဲပြန်လာတော့မူတဲ့လူကနိုင်သွားတယ်နိုင်သွားတဲ့လူကိုရည်မောပြီးတော့မှကောင်းချီးပေးရမယ်ဆိုပြီးတော့မှလောင်းစားလုပ်ထားတယ်အဲ့တော့ဒီဖုန်းကြီးကအခုပြန်တော်မူသွားပြီအဲ့တော့သူဟာနိုင်သွားတယ်အဲ့ဒီဘက်ကိုငါတို့ကသူ့ကိုရီမောပြောမှကောင်းချီးပေးနေတာဖြစ်ပါတယ်ဆိုပြီးတော့ပြန်ပြောပါတယ်ထပ်တော့မှငါတို့ရဲ့ရိုးရာအစဉ်အလာအရလူတစ်ယောက်တည်သွားတဲ့အခါမှာဖုန်းကြီးတော်ကပြန်တော်မူသွားတဲ့အခါမှာမီးရှို့တဲ့အစဉ်ပေါ်မှာမတင်ခင်မှာသူ့ရဲ့မြတ်ပတ်နေတဲ့အဝတ်အစားအဟောင်းကိုချုပ်ပြီးတော့မှအဝတ်အစားအစ်စ်နဲ့လဲရတယ်အဝတ်အစားအစ်စ်နဲ့လဲပြီးတော့မှမီးသိန်းကြောရတယ်ဆိုပြီးတော့မှပြောပါတယ်တဘောမှာပြန်လာတော်မူသွားတဲ့ဘုံကြီးကဘာပြောလဲဆိုတော့ငါသေသွားတဲ့အခါမှာသင်္ကန်းအစ်စ်မလဲပါနဲ့သင်္ကန်းအဟောင်းတွေပဲငါကိုမီးသင်းချိုပေးပါဘာကြောင့်လဲဆိုတော့ငါဟာတသက်လုံးပျော်ရွှင်ရီမောခဲ့တယ်ငါမှာအပူပင်တောကတွေနည်းခဲ့တယ်အဲ့ဒီတော့ငါရဲ့သင်္ကန်းဟာညစ်ပတ်မနေပဲနဲ့တန်းစင်နေတဲ့သင်္ကန်းဖြစ်ပါမယ်ဆိုပြီးတော့သူဟာကျူတင်ပြောခဲ့ပါတယ်အဲ့ဒီတော့ဒီဆုံးမသွားတဲ့ဘုံကြီးကိုမီးသင်းချိုတဲ့အစင်ပေါ်မှာတင်လိုက်ပါတယ်မီးသင်းချိုလိုက်တဲ့အခါမှာတော့ဘုံကြီးရဲ့ရုပ်ကလက်တော်ကနေပြီးတော့မှအယောင်မျိုးစုံတွေထွက်လာပါတယ်အယောင်တရာလုံးရှိတဲ့မျိုးစုံတွေထွက်လာပါတယ်အဲ့ဒီအချိန်မှာပဲစပြီးတော့မှခုနကကြံခဲ့တဲ့ဘုံကြီးနှစ်ပါးစတဲ့အော်ခဲရီမောပါတယ်ဒီဘွဲကိုလာရောက်တဲ့လူတွေအားလုံးကလည်းဝိုင်းပြီးတော့မှရီမောကြပါတယ်ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူတွေကိုကျွန်တော်ဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာအခက်အခဲတွေရှိပါလိမ့်မယ်ပြဿနာတွေရှိပါလိမ့်မယ်ရင်ဆိုင်ရမယ့်ပြဿနာမျိုးစုံရှိပါလိမ့်မယ်တို့ကပြဿနာတွေဖြစ်လာပြီးအခက်အခဲတွေဖြစ်လာပြီးဆုံးရှုံးမှုတွေဖြစ်လာပြီးဆိုလို့ရှိရင်အဲ့ဒီဆုံးရှုံးမှုတွေအဲ့ဒီအခက်အခဲတွေအဲ့ဒီပြဿနာတွေအကြောင်းတွေးနေရင်းနဲ့ကျွန်တော်တို့စိတ်ဖိစီးမှုတွေဖြစ်လာတယ်စိတ်တွေညစ်လာတယ်ဘဝကိုလက်လျှော့ခြင်းစိတ်တွေပေါက်လာတယ်ကျွန်တော်တို့လောကကြီးတွေကိုရောက်လာတာကပျော်ရွှင်မှုအတွက်ဖြစ်ပါတယ်စိတ်ညစ်ဖို့ဝမ်းနည်းနေဖို့ချိန်ခွဲနေဖို့မဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ပြဿနာတွေဖြစ်နေရင်တောင်မှအမြဲတမ်းရည်နေနိုင်ဖို့ကြိုးစားပါအမြဲတမ်းပျော်ရွှင်နေအောင်ကြိုးစားပါဘာကြောင့်လဲဆိုတော့ပြဿနာတွေဟာအချိန်တန်ရင်ပြီးသွားပါလိမ့်မယ်အခက်အခဲတွေဟာအချိန်တန်ရင်တမသူကုံဆုံးသွားပါလိမ့်မယ်ပ
ြီးဆုံးသွားပါလေဒီလိုအခြေမျိုးမှာဆိုလို့ရှိရင်ကျွန်တော်ပြောနေကြတဲ့အတိုင်းပဲလူတိုင်းမှာအခက်အခဲတွေပြဿနာတွေစိတ်ညစ်စရာတွေရှိပါတယ်ဒီအချိန်မှာတော့မှကျွန်တော်တို့ရည်နေတာတော့ကြိုးစားပါရည်ပြီးတော့ကျွန်တော်တို့ဘာတွေလုပ်ရမလဲဘာတွေပြင်ဆင်ရမလဲဘာတွေကိုနောက်ထပ်ထပ်ပြီးတော့လုပ်ရမလဲဆိုတာကိုစဉ်းစားပါဒီဗီဒီယိုလေးကနေပြီးတော့အကျိုးအစုံတရားရတယ်ဆိုလို့ရှိရင်တော့ comment မှာထုံစံတိုင်း yes လို့ရေးပြပါဒီဗီဒီယိုကိုအဆုံးဖြတ်အောင်ကြည့်ပေးတဲ့အတွက်ယေရှုအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုညာလေးအောင်ပါ